လာပါကျွန်တော်တို့နောက်ထပ်သင်ခန်းစာတစ်ခုအနေနဲ့စာလေးတစ်ခုထပ်မံဆွဲသွားမှာဖြစ်ပါတယ်အဲ့လိုဆွဲဖို့အတွက်ဖိုင်လေးကnewတောင်းလိုက်ပါနောက် double Photoshop site ကိုပဲရွေးထားပါတယ်ပြီးရင်ကျွန်တော် create သူ့ရဲ့ site ကိုဒီမှာတစ်ချက်ထပ်ကြည့်လို့ရတယ် image site okay နော်ဒီနေရာမှာကျွန်တော် elite 2ကိုပဲကျွန်တော်ရွေးထားပါတယ်စဝိုင်းဆွဲမှာ elite 2ဆွဲပြီး order လေးနဲ့ရှင်းနဲ့ဖိထားရင်ချိုးညင်ကြီးထွက်ပါတယ် order လေးနဲ့ရှင်းနဲ့ကိုဖိထားရပါတယ် control T လေးနဲ့ချုံချက်လုပ်လို့ရပါတယ်ဒီတွင်းထဲမှာတို့တိတ်နေပြီဒီတွင်းထဲမှာဒီလိုအမဲလေးပေါ်နေပြီဆိုရင်ကိုကြိုက်သလိုရွှေ့လို့ရပါတယ်အာနာခေါက်လိုက်ပါသူကိုအရောင်ဖြည့်မယ် right click ထား mail selection okay ဒီကကျွန်တော် new တောင်းလိုက်ပါတယ်ဒီနေရာမှာပတ်လန်းကြောင်းဖြစ်နေရပါမယ်ပတ်လန်းကြောင်းဖြစ်နေရပါမယ်ပတ်လန်းကြောင်းဖြစ်နေရပါပြီသူအရောင်ဖြည့်မယ် gradient 2ကျွန်တော်တရောင်ထပ်ပို့ပြီးဖြည့်ရင်လည်း item gradient 2ကိုရွေးထားပါတယ်ဒီညမှာကျွန်တော်ဒါလေးဖြုတ်လိုက်ပါမယ်ဒီညမှာအပြာဒီညမှာအဖြူအလဲမှာအဖြူဘေးမှာအပြာပေါ့နော်ဒီမှာကျွန်တော် okay နှိပ်တယ် okay နှိပ်ပြီးတော့ gradient 2ကိုရွေးတာနဲ့ဒီပေါ်မှာသူ2 option ပါမှာသူနဲ့သက်ဆိုင်တဲ့ကြောင်းရလေးပေါ်လာပါတယ်ကျွန်တော်ကသူဖြည့်လို့ရမယ့်ပုံစံပေါ့နော် gradient 2ကိုသုံးပြုပြီးဖြည့်လို့ရမယ့်ပုံစံ5မျိုးရှိတယ်အဲ့ထဲကကျွန်တော် radial gradient ကိုရွေးလိုက်ပါတယ်ရွေးပြီးတော့ဒီအလဲလောက်ကနေပဲတို့လေးဆွဲပြီးတော့ဖြည့်လိုက်ပါတယ်နော်ကျွန်တော်တော့တဲ့ control set လေးနဲ့တစ်ချက်ပြန်စုံမယ်ဒီအပေါ်တောင်းကနေဆွဲလိုက်တယ်ဟောရပါပြီ control D ကျွန်တော်အရင်ဖြုတ် selection ဖြုတ်တယ် control Dပြီးတော့ကျွန်တော် trigger လေးဆွဲမှဖြစ်တဲ့အတွက် polygon 2ကိုရွေးရပါ polygon 2ကိုရွေးဖို့အတွက်ဒီဘက်ကိုတစ်ချက်သွားလိုက်တယ်သွားပြီးတော့ဒီရဲ့ polygon 2ကိုရွေးတယ် trigger တို့ကျဲတို့ဆွဲခြင်း polygon 2ကိုရွေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် polygon 2ကိုရွေးတယ်ဒီနေရာမှာ polygon 2ကိုရွေးလိုက်တာနဲ့တပြိုင်နက်ဒီနေရာမှာသူလည်းရွေးလို့ရတဲ့ဒီ2 option ပါမှာသူနဲ့သက်ဆိုင်တဲ့အကြောင်းအရာတွေပြောင်းသွားမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်က trigger မဲ့ဆွဲခြင်းတာဖြစ်တဲ့အတွက် star ကိုတစ်ချက်ဖြုတ်ထားပါတယ်ဒီနေရာမှာ site ဆိုတဲ့နေရာမှာကျွန်တော်3ကိုရွေးထားပါတယ်3ဒီလိုဖြစ်ရင်ရပါပြီ control T လေးနဲ့နည်းနည်းကြုံနေ order လေးဖိပြီးတော့ဒီလိုလေးနည်းနည်းလေးကြုံနေအဲ့ဒါခောက်တယ်အရောင်လေးဖြစ်မယ် right click ထောက်တယ် make selection လေယာတွေက new ခေါ်တယ်ဒီမှာအဝါရောင်ဖြစ်မယ်order bus page နဲ့ဖြည့်မယ် control D ဖြုတ်မယ်သူ့ကိုရွှေ့ခြင်းနဲ့မိုဒူလေးသုံးပြီးတော့ရွှေ့ရမှာဖြစ်ပါတယ် order လေးဖိပြီးတော့ကျွန်တော်နောက်တစ်ခုပွားမယ် order လေးနဲ့ရှင်းလေးနဲ့ဖိပြီးတော့နောက်တစ်ခုပွားလိုက်ပါတယ်ဟောပြီးပွားမယ်ဟောပြီးမပွားခင်မှာကျွန်တော်အနေငယ်သေးလိုက်ပါအောင်အခုလုံးကို select မှတ်ပြီးတော့သေးလိုက်မယ် control order D copy ပွားမှာဆိုတဲ့အတွက် control order Dနေငယ်ကျွန်တော်သေးလိုက်ပါအောင်မယ်သေးပြီးတော့ enter ခေါက်လိုက်တယ်ကိုလိုသလိုလေးချိန်လို့ရပါတယ် enter ခေါက်တယ်ပြီးတော့ကျွန်တော်သူ့ရဲ့ဒီ software လေးရဲ့လေက software လေးရဲ့အလဲဘို့ကိုကျွန်တော်သိကျင်ပါတယ်အဲ့အတွက်ဒီရဲ့က show transform control ကိုနှိပ်လိုက်လို့ရှိရင်
ဒီမှာ center map ပေါ်လာပါပြီသူရဲ့အလယ် map ကိုကျွန်တော် guideline လေးနဲ့ယူထားလိုက်ပါတယ်အလယ် map လေးကိုပြီးတော့မှဒီပေါ်ကနေရာနှစ်ခုကိုလယ်လေးတက်အောင်လို့နည်းနည်းလေးရွှေ့လိုက်ပါတယ်ရွှေ့ပြီးတော့တို့နှစ်ခုကိုကျွန်တော်ပေါင်းလိုက်ပါမယ် control E ကိုဘုတ်က control E ကိုနှိပ်လိုက်ပါတယ်နှိပ်ပြီးတော့ copy ပွားမယ် copy မပွားခင်မှာဒါလေးခဏဖြုတ်ထားပါမယ်နော် control order D တစ်ချက်နှိပ်လိုက်တယ်နှိပ်ပြီးတော့ကျွန်တော်ကသူ့ကိုဒီအလဲကအမှတ်ကလေးကိုတဲ့တဲ့လေးပေါ့နော်ဒီအလဲကိုရွှေ့လိုက်ပါတယ်ရွှေ့ပြီးတော့ကျွန်တော်ကဒီနေရာမှာ control order D နှိပ်ပြီးပြီကျွန်တော်ကဘယ်လောက်ဒီဂရီထိလှည့်နေခြင်းလဲဆိုတော့ကျွန်တော်45ဒီဂရီကိုကျွန်တော်ရိုက်ထည့်ပေးလိုက်ပါတယ်အန်တာခောက်တယ်ပြီးတော့ control order shift D ဒီဘုတ်ကနေ control order shift D ကိုပဲထပ်နှိပ်ပါတယ် control order shift D နောက်တစ်ချိန်ရပါပြီဆိုရင်သူတို့အကုန်လုံးကိုကျွန်တော် select မှတ်တယ်မှတ်ပြီးတော့ control E နဲ့ပေါင်းလိုက်ပေါင်းပြီးတော့ဒီအောက်ကိုကျွန်တော်ဆွဲရွှေ့လိုက်ပါတယ်နော်ဒီ guideline လေးတွေကိုကျွန်တော်တစ်ချက်ပြန်သိမ်းလိုက်ပါတယ်ပြီးရင်ကျွန်တော်နောက်ထပ် set wire တစ်ခုဆွဲပါမယ်အဲ့လိုဆွဲဖို့အတွက် electric ကိုရွေးတယ် order နဲ့လက်ရှင်နဲ့ဖိပြီးတော့အချိုးညီညီဆွဲလိုက်ပါတယ် copy ပွားမယ် control order D နည်းလေးကျုံမယ် order လေးနဲ့ရှင်နဲ့ဖိပြီးကျုံလိုက်တယ်အနာခောက်တယ်ပြီးတော့ဒီ pass selection ကိုရွေးလိုက်လို့ရှိရင်ဒီပေါ်မှာသူနဲ့ရွေးလို့ရတဲ့ဆိုင်တဲ့အကြောင်းအရာလေးတွေကျွန်တော်ကအပြင်ကောင်နဲ့ဒီလမ်းကြောင်းလေးပဲကျွန်တော်လိုချင်တာပေါ့နော်ဒီလမ်းကြောင်းလေးပဲလိုချင်တယ်တော့လည်းတစ်ခုစီဖြစ်နေတယ်ကျွန်တော်တစ်ခုကိုပေါင်းသွားသေးတယ်နဲ့အဲ့တော့အတွင်းကောင်ကိုကျွန်တော်ဒီထဲဝင်ပြီးတော့ subtract from shape လုပ်ပေးလိုက်ပါတယ်အပြင်ကကောင်ကတော့ intersect shape area အဲ့နှစ်ခုကိုဒီရောဒီလိုနှစ်ခုစလုံးကို select မှတ်လိုက်တယ်ဒီထဲကိုတစ်ချက်ဝင်တယ် match shape ဟောဒါဆိုရင်တော့တစ်ခုလည်းပဲဖြစ်သွားမှာပတ်လမ်းကြောင်းတစ်ခုတည်းပဲဖြစ်သွားမှာဖြစ်ပါတယ်သူ့ကိုကျွန်တော်အရောင်ဖြည့်ဖို့အတွက် right click ထောက်တယ် make selection ခေါ်လိုက်တယ် okay နေရာ new တောင်းတယ်ဒီနေရာမှာအနီရောင်ဖြည့်မယ်အဲ့အတွက်တော့အနီရောင်ရွေးတယ် order by space နဲ့ဖြည့်လိုက်ပါတယ် control D ပြီးတော့သူ့ကိုရွှေ့မယ်ကျွန်တော်ဒီပေါ်လေးကိုဒီလိုလေးရွှေ့လာခဲ့တယ် control D လေးနဲ့ချဲ့လိုက်တယ်ပေါ့နော် control D လေးနဲ့တွင်းကိုလည်းနည်းနည်းလေးဒီလိုလေးလှည့်ပေးလိုက်တယ်ရပြီဆိုရင်အနာခေါက်ပြီးတော့ဖြုတ်လိုက်ပါတယ်ဖြုတ်ပြီးတော့ကျွန်တော်တို့ကသူ့ရဲ့ဒီကောင်ကဒီနောက်ကကဘာလုံးလေးကိုပတ်နေသလိုနေလုံးလေးကိုပတ်နေလို့ဖြစ်စေခြင်းတဲ့အတွက်ဒီလမ်းကြောင်းလေးကိုဖြတ်ပြမှာဖြစ်ပါတယ်အဲ့လိုဖြတ်ဖို့အတွက် selection ခေါ်ရမှာ selection ခေါ်မှာဖြစ်ပါတယ်အဲ့လိုခေါ်ဖို့အတွက်ဒီကနေပြီးတော့ပန်တူးကိုယူလိုက်တယ်ဒီကနေပြီးတော့ကျွန်တော်တို့နော်လို့သလိုလေးပေါ့လက်မှတ်လိုက်တယ် regulate ထောက်တယ် make selection okay ရပြီဆိုရင်သူ့ keyboard ကနေကျွန်တော် delete ကိုပဲနှိပ်လိုက်ပါတယ် selection ပြောင်းမဲ့ဖြစ်နေရင် control shift I နဲ့ပြောင်းလိုက်ပါပြီးရင် delete ကိုနှိပ်လိုက်ပါတယ်ပြီးရင်တော့သူတို့သုံးခုကိုကျွန်တော် select မှတ်ထားပြီးတော့ control တစ်ခုပဲကိုထည့်လိုက်ပါတယ်ပြီးရင်ကျွန်တော်ကစာလေးတစ်ကြောင်းရိုက်မယ်အဲ့လိုရိုက်ဖို့အတွက် type 2ကိုရွေးလိုက်တယ်ရွေးပြီးတော့ cursor တစ်ချက်ချလိုက်တယ်cursor တစ်ချက်ချပြီးတော့ front လို့ပဲရိုက်လိုက်ပါတယ် FI front ဒီလိုလောက်ခတ်cursor လေးမိတ်တော့ကိုရွှေ့ခြင်းနဲ့ပိုတူလေးကိုပဲတစ်ချက်ရွေးလိုက်ပါတယ်ပြီးတော့ဒီဘောကိုကျွန်တော်တင်လိုက်တယ်နဲ့တစ်ချက်မယ် control D အနာခောက်တယ်
နေအောင်လေးဖြစ်မယ်ဒီနေရာမှာကျွန်တော်နေအောင်လေးကိုပဲဖြည့်ပေးထားလိုက်ပါတယ်โอเคဒီဟာလေးကိုပဲတိုက်တူးကိုရွေးပြီးတော့ကျွန်တော်တို့ဒီနေရာမှာပေါ့နော်တစ်ချက်ဝင်ပြီးတော့စလုံးကြီးသေးတယ်လေဒီမှာလည်းလုပ်လို့ရပါတယ်ဒီဘက်မှာကျတော့သူရဲ့ style မျိုးပေါ့နော်ဒီမှာ nan style လို့ပြတာကျွန်တော်ကိုွေးမှလားလောလောချင်တယ်ပေါ့နော်အမျိုးမျိုးရှိပါတယ်ဒီဘက်မှာကိုလောချင်တဲ့ design ပုံစံမျိုးပေါ့နော်အလံပုံစံလေးတွေ flash ရှိမယ် weight ရှိမယ် fit နော်ကိုကြိုက်တဲ့လိုလေးတွေလုပ်လို့ရပါတယ်ကြိုက်ပြီဆိုရင် okay ပေးလိုက်ပါတယ် okay ပေးပြီးတော့ဒီလိုနှစ်ခုကိုဒီကောင်လေးကိုကျွန်တော်ဖောက်ကြွလေးတစ်ချက်လုပ်လိုက်ပါအောင်အဲ့အတွက်ဒီတဲဝင်နေဒီဘက် unbox ဒီဘက် unbox ရွေးလိုက်တာနဲ့ဒီပြန်နဲ့ကျွန်တော်စောကငကိုရွေးထားတဲ့ setting တွေဝင်လာမှာဖြစ်ပါတယ်ကြမ်းကြိုင်လည်းဒီတိုင်းလေးထားလို့ရတယ်နည်းနည်းလို့ကိုပါကိုညှိကျင်လည်းထိုင်မှန်ပြီးတော့ညှိလို့ရပါတယ် okay ပြီးရင်ကျွန်တော်တို့နှစ်ခုကိုဒီထဲကိုကျွန်တော်ပေါက်ထည့်လိုက်မှာဖြစ်ပါတယ်ပြီးရင် background ကိုကျွန်တော်မဲအောင် screen ဖြည့်လိုက်ပါမယ် order best way ဒါလေးကိုနည်းငယ်ကျုံလိုက်ပါဦးမယ်အဲ့တော့ကျုံဖို့အတွက် control D တောင်လေးကနေပြီးတော့ဆွဲကျုံမယ် order လေးနဲ့ shit လေးနဲ့ဖိပြီးတော့ကြာရင်အနာခေါက်မယ်ပြီးတော့ကျွန်တော်တို့ကဒီမှာ effect လေးသုံးခြင်းနဲ့ effect လေးကဘယ်လိုသုံးရမလဲဒီ filter လေးကိုတစ်ချက်ဝင်မယ် background လေးအောင်ရွေးထားမယ် filter လေးကိုတစ်ချက်ဝင်မယ်filter လေးကိုတစ်ချက်သွားမယ် render လေးက lamp flare ပေါ့နော် render တစ်ချက်ဝင်ဒီမှာ lamp flare အဲ့မှာသူကတက်ဖို့ပေးထားတာရှိတယ်ကိုကြိုက်သလိုဒီနေရာမှာကိုကြိုက်သလိုရွှေ့လို့ရတယ်နေရာလေးတွေပေါ့နော်ဒီမှာပုံစံလေးတွေလည်းရှိပါသေးတယ်ကိုကြိုက်တဲ့ပုံစံလေးပေါ့နော်လင်းလေးတွေပြီးရင် okay တစ်ချက်နေလိုက်ပါရပါပြီ